าจาบิเลยตะนาตะเวไอ้ไอ้ซีวีซ่าใหญ่ตรงอ่ะโหอ่ะบ่สักขวนสักสักขวนบ่สักชิบ่สักชิเงี้ยๆเลยเว้ยชื่อเลยดิโหราตะ29ဆိုတော့ maybe 90 นิดนี้บ่บ่เอาล่ะชื่อนี่ပြီးတော့ไอ้คลิปเลียละเบยอ่ะไม่รู้เปลี่ยนแปลงละเนี่ยตะนาจิบิยีเพจมาတော့แชร์ได้ไลค์ดิยีเสียเลยโหอะคูคิดไม่รู้เปลี่ยนเลยผิดนี่หาโกโก้เนี่ยญาติมาเลยเนี่ยผิดนี่ในปုံซันမျိုးบ่ฮะမသိရင်လို့ကိုအဲ့ဒီကမသိတကယ်တလားမိုးတဲ့မိမောင်းထုတ်ပြီးရိုက်ပြထားတယ်လို့ပဲအဲ့လိုဖြစ်သွားပြင်မလဲအဲ့လိုပဲလေတည့်မှာမျိုးစုံတောင်းညံမျိုးစုံစိတ်ဒုက္ခတွေပြီးစိတ်ကင်စားပြီးရအဲ့လိုမျိုးပုံစံမျိုးဆိုတော့အဲ့အဲ့လိုဘလို့ကဘလို့ငယ်အက်တစ်လုပ်ပြီးစက်ပြင်းတင်လဲမသိဘူးလို့တော်တော်တော်တယ်လို့အပြင်းအတိုင်းကွက်တည်တယ်လို့ချစ်တယ်ဘာချစ်ရပြင်းရတဲ့တဲ့ဟာအားရေးကြီးကခလေးကပုံပြီးရေးကြီးကရှိရပေါ့မရဘူးတော့ဖုန်းကိုချရင်ချရင်ညာရင်းကြီးအိမ်ရှိမှလာခိုင်းမိမှုပြန်ပါတကယ်မလို့ရဲခုထင်မထင်ပါဘူးဗျာမထင်ပါဘူးမထင်ပါဘူးဟာမရဘူးအခုတော့ခုလုံးခုလုံးလာဟောင်းမထင်လာလာဒီလိုအခုလာခိုင်းတာပဲဘယ်ရတယ်ဘာလို့လဲခဲလို့သူများကမပြောမပြောမနေဟာလေဟာပြရတဲ့ဒီကောင်ကဒီတယောက်နဲ့ပြန်ပြီသူကမသိုံနေမှကျန်တော့တာအေးပြအစားပြအကြံလုံးမသားလေးနော်တော့ပါနောက်ကျတော့မစဉ်းစားနိုင်ဘူးကျောင်းမှာတော့ရိုးမို့ပဲပြည်နေတယ်ဒီပွဲလေးကတော့ဒါအမှတ်တမဲမှအမှတ်တရဆိုပေါ့နော်ဒီပွဲလေးဒါမိတ်ဆက်တဲ့ပွဲလေးဖြစ်ပါတယ်။အဲတနားရဒါ2024မှာပထမဆုံးစလာမယ့်စီပွဲလေးပါ။ဟုတ်။ဒီမှာတော့ဒါရိုးရိုးရှိရှိပေါ့နော်။ကောင်မလေးတယောက်ဂီဇာရှိတယ်။အဲပြောရမယ်ဆိုတော့ဆက်ပြောတော့ဇက်ကပေါ်မှာပေါ့နော်။အဲပြောရမယ်ဆိုတော့ဒါ၄ပွင့်ဆိုင်၃ပွင့်ဆိုင်ချက်ဆက်လက်မျိုးပေါ့။အဲ့လိုဆက်လက်မျိုးလေးပါပဲရှင့်။ဟုတ်။ဆောက်မီရောကြီးစေချင်တာပေါ့နော်။ဘာလို့ဆိုတော့ကျွန်တော်တို့အဓိကအက်တရီယာလေးဟိုအတွဲဖက်ဆန်းနေ။အဓိကကိုလင်းရောင်နောက်ပြီးကိုဆိုင်စီမဝိုင်းစုပြောစမ်းတာပေါ့နော်၄ယောက်ကပထမဆုံးစပြောဘယ်မှမတွေ့ရသေးတဲ့အတွဲဖက်တစ်ခုပေါ့အဲ့တော့ပရိသတ်ကကြည့်ရတယ်အမြင်လေးစမ်းမယ်လို့နားရတယ်ထင်ပါတယ်ရှင့်ဟုတ်အားရတယ်လို့တော့မဟုတ်ပါဘူးနားရတော့လေကိုပေးကိုလို့ဟိုချပေးလာတဲ့အလုပ်တစ်ခုတော့ကောင်းကောင်းမွန်မွန်မြင်ရလုပ်ခဲ့ရပေါ့နော်အဓိကတော့ဒီဟို team တစ်ခုလုံးပေါ့ဒီအဖွဲ့တစ်ခုလုံးကကောင်းကောင်းမွန်မွန်နဲ့အရင်လဲစီလုံးနဲ့ပေါ့နော်အဲရိုက်ခဲ့တဲ့အတွက်ကြောင့်မလို့ကောင်းတဲ့ result တစ်ခုရလာမယ်လို့လည်းနားထင်ပါတယ်ဟုတ်အမနီကတော့အလုံးအနေနဲ့ခုမှပြောတရားပါဒါပေမဲ့အလုံးမတိုင်ငယ်ရနာရောအပြင်မှာလည်းအမြင်နဲ့ hang out လုပ်နေတဲ့ relationship မျိုးဆိုတော့အပြင်မှာတော့ပို့ပြီးတော့ပို့ရင်းတာပေါ့နော်မရိုက်ခင်ငယ်တည်းကပို့ရင်းတာပေါ့အဲရင်းတော့အပြင်မှာတွေ့နေနေရောရိုက်ကြမယ်အမကလည်းသူ come back ကဆိုတော့ငါကပထမတခြား CV ဝင်ပေါ့အမကမှအမလည်းသူ come back ဖြစ်နေရောနားနဲ့ရိုက်ချင်တယ်ဆိုတော့ okay အဲ့ဆိုရိုက်ကြမယ်ဆိုတော့နားဒီကောင်ရိုက်ဖြစ်သွားပါဟုတ်အဲ့ဒါကြာပြီလေတနအသက်ပဲအဲ့အဲ့ CV စရိုက်တုံးကဟိုဟာပေါ့စက်ခွန်စက်စက်ခွန်မဟုတ်စက်ရှစ်ပေါ့စက်ရှစ်ငငယ်လေးပဲရှိသေးတယ်လေဟိုတော့အသက်29ဆိုတော့ maybe 90နှစ်နီးပါပေါ့အဲ့လောက်ရှိနေပြီဆိုတော့အဲ့ clip လေးကလည်းဘယ်ရတယ်မလို့ပြန်ပြန်လာလဲနေတော့ကြည့်ပြီးရေး page မှာတော့ share လိုက်သေးတယ်ကြီးစရာလေးဟိုအခုခေတ်ဘယ်လိုပြောမလဲဖြစ်နေတဲ့ဟာကိုကိုနဲ့ညီမလေးနဲ့ဖြစ်နေတဲ့ပုံစံမျိုးပေါ့ဟုတ်အမေမေအဲ့နားရပထမဆုံးCV လို့တောင်ပြောလို့ရအဲ့ CV ရလေအဲ့ပြီးမှသား MRD ဖိုးရဘာပဲရောက်ပြီးရိုက်တာဆိုတော့ဟုတ်တယ်အမှန်တော့ပြောမှာဆိုအဲ့နားပထမဆုံး CV ပဲ Champ CV ရလေဘန်နီတို့ကောနောက်ပြီးအဲ့တော့မင်းသမီးရရမ်းများကိုဖြိုးတို့အဲနောက်ပြီးကိုသိန်းငင်းဆိုးတို့အများကြီးပဲအများကြီးပဲပါတယ်ကိုဖြိုးစော်လင်းတို့ပေါ့အဲ့ကားလေးရတယ်ဆိုတော့ 1 2 လမ်းဒီ CV အစည်းအဝေးတစ်ခုထွက်သွားတာအဲအဲ့ဒါလေးကတော့အမှတ်တရပါလွန်ခဲ့တဲ့8နှစ်9နှစ်ကဇလန်းပေါ့မသိရင်လို့ကိုအဲ့ဒီကမသိတကယ်တနာမိုးတဲ့မိမောင်းထုတ်ပြီးရိုက်ပြထားတယ်လို့ပဲအဲ့လိုဖြစ်သွားအပြင်မှာလည်းအဲ့လိုပဲလေတည့်မှာမျိုးစုံတောင်းညံမျိုးစုံစိတ်ဒုက္ခတွေပြီးစိတ်ကင်စားပြီးရအဲ့လိုမျိုးပုံစံမျိုးဆိုတော့အဲ့အဲ့လိုဘလို့ကဘလို့ငယ်အက်တစ်လုပ်ပြီးစက်ပြင်းတင်လဲမသိဘူးလို့တော်တော်တယ်လို့အပြင်အတိုင်းကွက်တည်တယ်လို့အဲစိတ်ပေါက်ရင်လည်းချွဲတယ်အဲ့လိုခွေးစိတ်ပေါက်လာပြီဆိုလည်းအဲ့လိုကြိုက်တယ်မျိုးစုံလုပ်တယ်အဲ့လိုချွဲချိန်နဲ့ချွဲချင်တဲ့ချိန်ဆိုလဲချွဲနေရအဲ့လိုခွေးစိတ်ပေါက်လာရင်ဆိုလဲဘာမှမဟုတ်ကားမင်းထားပြီးထားပြီးအဲ့လိုဂျိုးတွေပြီးထားကြရောအဲ့လိုပုံစံမျိုးစိတ်သိမ့်မမှန်ဘူးအဲ့လိုငယ်တဲ့ကြည့်အစိုးရဟုတ်ဦးကြီးလဲအဲ့တိုင်းပဲငယ်တော့ကလည်းအဲ့တိုင်းခုထိလဲအဲ့တိုင်းပဲအဲ့တိုင်းမိမတွေဆိုတာမိန်းကလေးဆိုတော့ဘာမှသူ့ပုံစံအကျင့်မပြောင်းအောင်လေအဲ့ကြောင့်ပြောရပေါ့ငါတို့သမိုင်းမှာဘရောမမိန်းမတွေကမားရဲဆိုတာမရှိဘူးတဲလဲတဲ့မှာလည်းမမားနေလို့ရန်ကင်းမှာလည်းမားနေကြရောမိန်းမတွေဘရောမမားနေအဲ့ပုံစံတိုင်းမပြောင်းလည်းမပြောင်းဘူးလေဟုတ်တယ်မလားအော် relationship တကူမှာပေါ့နှစ်ယောက်နှစ်ဦးနှစ်ဖက်ပေါ့နော်အဲယောက်ျားလေးကလည်းမိန်းကလေးပေါ့ငဲ့ညာပြီးကြည်ရတယ်မိန်းကလေးကလည်းယောက်ျားလေးပေါ့ငဲ့ညာပြီးကြည်ရပေါ့နော်အဓိကတော့ဒါ relation အိမ်တော်မှာဆိုတော့ပို့ဆိုတာပေါ့အဲယောက်ျားနဲ့မိန်းမနဲ့အမြင်နဲ့စီးချက်မမှန်ဟန်ချက်ညီညီနဲ့အဲဒီအိမ်တော်တကူကိုထိမ့်သိမ့်သွားမှအဆင်ပြေပါလိမ့်မယ်မိန်းမကြီးကပဲအရင်နိုင်နေလို့လည်းမရယောက်ျားကလည်းမိန်းမအရင်နိုင်နေလို့မရအဲအဲ့လိုမျိုးပေါ့အမြင်နဲ့နှစ်ဦးနှစ်ဖက်က balance မီမှာရတာပါ
အဲဒါပေမဲ့အဲ့လိုမျိုးချစ်ဖို့ကောင်းအောင်ဆွဲတာမျိုးချွဲတာမျိုးတင်မှာဟိုနှွေတာမျိုးကတော့မဆိုင်ဘူးလေဒါကလို့ရှင်းတာလုပ်လို့ရတယ်တဲ့ခုနပြောလို့ပေါ့ရရှင်ရင်မယ်စိတ်ရှင်ပေါင်းနေကိုယ်စိတ်ပေါင်းနေထားကြိုက်ရှင်လဲထားကြိုက်မယ်အဲ့ဒါမျိုးနေတော့မလို့ရှင်အဲ့ဒါတွေကလုပ်လို့ရတယ်သူတို့ကလုပ်ကိုလုပ်ကမယ်လော့ဂျစ်လုပ်ကိုလုပ်မှာသူတို့အဲ့လိုစိတ်ကျင်စာတွေပေးနေတဲ့မှာသူငါ့ကိုဘာပြောတော့မလဲသူငါ့ကိုအဲ့လိုကြည့်နေပြီသူငါ့ကိုဘာပြောမလဲမသိဘူးသူငါ့ကိုဘာရစ်တော့မလဲမသိဘူးသိရမလားတစ်ခါချင်းအမြင်နေရသူ့ရဲ့မျိုးလုံးတွေကြည့်နေသူကသူစားနေနေဒါပေမဲ့ကိုယ့်ကိုကြည့်နေတာအဲ့လိုမျိုးလုံးကကြည့်နေပြောတဘာပြောမယ်ဒီအမှားပါရရစ်တော်မယ်ဒီကကိုကလည်းသူ့ချင်အဲငါလောက်တော့မဲ့ကောသူတိနေတယ်ငါလောက်တော့မဲ့ကောသူတိနေတယ်အဲ့လိုဖြစ်နေကြတာနှစ်ယောက်ကတချို့အရာပေါ့နော်စိတ်နဲ့ပတ်သက်ပြီးတော့ရင်းကျက်မယ်အရာတွေဆိုရင်းကျက်သွားတယ်ဒီရမှာအဲဒါပေမဲ့အဲ့အပိုင်းကဏ္ဍကြတော့လေဒါ relationship တကူမှာလည်းချစ်စရာလေးပဲလေဒါလေးရရှိရမှာပေါ့ဘယ်လောက်ဟိုတက်တမ်းမဲ့ကြကြနှစ်ပဲကြာသမီးသားနှစ်ယောက်ကြားမှာတော့ရှိရမှာပဲအဲ့လိုမျိုး connection လေးတွေကလေအဲ့ဒါအကြောင်းမလို့ပါမဟုတ်တော့ဟိုဘယ်သူကလှုပ်ချင်မှာလဲကိုကလည်းအဲ့လိုမျိုး connection လေးရှိချင်လို့ဒါဆိုးဆိုးပေးရတာအဲ့တော့ကလေအဲ့လိုခလေးလေးလိုပဲဒီလားစမ်ပယ်ပဲသူပြောအဲ့လိုအဲ့တော့အဲဒါရိုက်တာကိုသဲကိုသားညီပေါ့နော်အဲသူကလေအသမီးနင်းအစင်မျိုးလို့လောက်ဆိုအစင်မျိုးလို့ပဲလောက်သွားပဲပြောသွားတဲ့ဟာတွေရောပေါ့ပြောသွားတဲ့ဟာတွေရောနောက်ပြီးတော့အဲ့လိုမျိုးတင်းဆောင်သွားတဲ့ဟာတွေရောပေါ့နော်ဒါပေမဲ့အခုနောက်ပိုင်းပြန်ကြည့်ရောခုနေ့ကအဲ့ producer အကိုရောအကိုနဲ့ပြန်ပြီးရောအဲ့ဟာလေးအဲ့ clip လေးပြန်တက်လာတော့ငါတို့ကအဲ့ဒီနင်း clip လေးဟိုပြန်ပြက်နေရဆိုတော့ငါတို့လည်းစကားပြောသူကပြောလေဟဲ့အဲ့အဲ့တော့အိုက်တင်လေးကမှချစ်စရာလေးရယ်စမ်ပယ်လေးပေါ့နင်တို့ကအခုကြာတော့အသက်ကြီးလာပြီဆိုတော့ဖွားကြီးအိုက်တင်ဖြစ်လာပြီပေါ့တဲ့မှာသူကတော့ပြောနေအေးဟုတ်တယ်ဟုတ်တယ်ကိုတော်ကြီးကြည့်လိုက်တယ်အေးဟုတ်ပါရဲ့လို့မှန်ပါရဲ့လို့အာရှိရဲ့ဒါသမားဒါပထမဆုံး2024အတွက်ကားကတော့ဒီကားပေါ့နော်အဲ့ဒါနောက်မှ CV အနည်းလေး3ခုဟုတ်တယ်နောက်ရိုက်ထားပြီးသားဟာပဲ3ခုလောက်ရှိမယ်အခုလက်ရှိရိုက်နေရရောပေါ့နော်အခုဒါလက်ရှိလည်းရိုက်နေရ3ခုလောက်ကထပ်လာဖို့ရှိရဲ့ဥရှင်ငါးကြီးကတော့အဲငါကရှိရပေါ့နော်ငါကလာဖို့ရှိပါဒါဒီနှစ်ထဲမှာတောက်လျှောက်ပါတော့မျိုးစုံပဲဟာသားတွေလည်းပါတယ် drama တွေလည်းပါတယ်အဲ့လို thriller suspense အသားလေးအဲ့လိုမျိုးအဲ character လည်းရွေးတော့တယ်မှာမျိုးစုံအဲ့လိုပရိသတ်ကိုလားတစ်ခေါက်လိုက် sense တစ်မျိုးနောက်ခုလိုက်နောက်တစ်ခေတ်အဲ့လိုမျိုးဘယ်လိုရောလဲနောက်အဲ့လိုရတာတစ်မျိုးစီပေါ့ပေးနိုင်တဲ့ actor ဖြစ်အောင်လုပ်တဲ့ကြောင့်ဒါအမြင်အဲ့လိုဇက်ဆိုရင်ဟာငါဒါရိုက်ပြီးသွားပြီဒီနှစ်အတွက်အဲနောက်ခုဆိုရင်ငါဒါထပ်ရိုက်ရမယ်အဲ့အဲ့လိုမျိုးဒါအမြင်ဇက်ကိုစဉ်းစားနေအောင်စဉ်းစားပြီးတော့ပဲဒါပရိသတ်ကိုချပြပစ်တာပါပါဇလန်လေးကတော့ဒါကျွန်တော်ပေါ့နော်လူပညာမောင်နှမ၄ရာပထမဆုံးစဆုံနဲ့ CV တွဲလေးပါအဲကိုလင်းရာကိုဆိုင်စီမဝိုင်းစုနာပေါ့နော်၄ရာအဲ့တော့အားလုံးကလည်းအရန်ကိုဒီဇက်လေးတစ်ခုဟိုဖြစ်လာပေါ့မဝိုင်းစုဆိုလည်းအများကြီးပဲဒီကားတော့ပေါ့သူ့ရဲ့တချင်းနေလေတချင်းအစ်တုံးမူလားမသိဘူးကိုဆိုင်စီရဲ့နောက်ပြီးကိုလင်းရာလည်းပါသူတောင်းသေးချာလေးသူလည်းကျိုးလို့စားလေးလောက်ထားပါပေါ့နော်သူရဲ့ကန်ပက်လေးဖြစ်နေရောအဲ့တော့ငါတို့အားလုံးကဒီဟာလေးကိုလည်းဒါပရိသတ်စီကိုဒါအအောင်မြင်မြင်နဲ့နာရပ်ဒါပရိသတ်စီဒါပထမဆုံးစပြီးအပ်တာပေါ့နော်ဒါကူဒါဆိုရင်ဒါနာရုဒါအဲဒါပရိသတ်နဲ့ဒီစာနယ်ဇင်းနဲ့နာရုဒါမိတ်ဆက်တဲ့ပွဲအဲ့တော့ဒါပြပြချင်းနဲ့နာရုဒီ CV လေးက M Entertainment Channel မှာဒါစပြီးတော့ပြသပါတော့မယ်အဲ့တော့အဲ့ကနေလဲစတင်ရှူအပ်ပေးပါလို့နာပြောချင်ပါတယ်ရှင်ဟုတ်